ဒါတွေကကြတော့အလောက်ကလူတွေကိုအပြင်းပြေတက်မြသီးတုတ်ကျွေးတာတက်မြသီးတုတ်ကျွေးတယ်ဆိုပေမဲ့တရက်သီးလေးလည်းနည်းနည်းလေးထည့်ပေးလိုက်တယ်အဲ့တော့တက်မြသီးလေးတွေကိုအကွင်းကွင်းလေးနဲ့လှီးနေတာပဲဖြစ်ပါတယ်ပြီးတော့တက်မြသီးလေးကိုစားနေတဲ့အချိန်မှာကျွတ်ရွရွလေးဖြစ်အောင်လို့ရေခဲလေးစိတ်နေတာပဲဖြစ်ပါတယ်ပြီးတော့ဒီဟာလေးကကြတော့စားတို့အချိုမုတ်တို့ငရုတ်သီးမုတ်တို့အစုံထည့်ပါတယ်နောက်ဆုံးမှာတော့ပဇွန်ကြောက်လေးထည့်ပါတယ်ပဇွန်ကြောက်လေးကကြတော့အမပဇွန်ကြောက်လေးကိုစားကြည့်လို့ဆိုပြီးကြည့်ပေမဲ့မစားရပါဘူးပဇွန်ကြောက်လေးကိုပြန်တင်ထားလိုက်ပါတယ်ပြီးတော့လည်းနေပါတယ်နေလိုက်တဲ့အချိန်မှာအရင်စားလို့ကောင်းလို့မြည်ကြည့်လိုက်ပါတယ်တစ်စိတ်တော်တော်စားလို့ကောင်းပါတယ်ဒါပေမဲ့အရသာမပြေဘူးဖြစ်နေတယ်ထပ်ထည့်ပါတယ်ဒီကလိုနေတာတော့အမရဲ့ပဇွန်ကြောက်လေးဖြစ်ပါတယ်ဒါပေမဲ့မစားရလို့မထည့်ခဲ့ပါဘူးပဇွန်ကြောက်လို့ပြီးတော့ရှေ့ရလူတွေကိုတွတ်ကြွေးပါတယ်ရှေ့ရလူတွေကလည်းဒီတိုင်းပဲမစားရလဲအတင်းထိုးကြွေးလိုက်ပါတယ်ပါဇက်ထဲကိုကောက်ကောက်မကောက်ကောက်ကောင်းတယ်လို့ပဲပြောခိုင်းလိုက်ပါတယ်စားပါတယ်10မိနစ်ပဲကြာပါတယ်အကုန်လုံးကုန်သွားပါတယ်တော့တံမြတိတုတ်လေးစားပြတာပဲဖြစ်ပါတယ်ရှင်အခုလိုမျိုးတံမြတိတုတ်လေးစားခြင်းနေဆိုရင်ဒီလိုမျိုးအစစ်စစ်နေပြီးတော့တုတ်စားလို့ရပါတယ်ရှင်ဘာတီးလေးတွေစားစစ်ခြင်းလဲဆိုတာကို comment လေးမှာ mark ခဲ့လို့ရပါတယ်ရှင်အခုလိုမျိုးဗီဒီယိုလေးစောင့်အောင်ကြည့်ပေးလို့လည်းကျေးဇူးတင်ပါတယ်ရှင်